အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ရဲလင်းအောင် channel လေးကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ channel လေးကနေပြီးတော့ဤပညာနဲ့ပတ်သက်တဲ့ဗဟုသုတရစရာအကြောင်းအရာတွေကိုနေ့စဉ်နဲ့အမြင်တင်ဆက်ပေးနေတာဖြစ်လို့ subscribe လုပ်ထားဖို့မမေ့နဲ့အောင်နော်ဒီနောက်ခေါင်းလောင်းလေးကိုနေပြီးအော်ယူထားမယ်ဆိုရင်နော်ကျွန်တော်တို့အသစ်တင်တိုင်းသိရမှာဖြစ်လို့ခေါင်းလောင်းလေးကိုယူထားဖို့လည်းမမေ့နဲ့အောင်နော်နောက်ခုပြပြပေးမယ့်အကြောင်းအရာလေးကတော့ Facebook ကဗီဒီယိုတွေကိုလွယ်လွယ်ကူကူနဲ့ဘယ်လို download ဆွဲပြီးရောကိုဖုန်းထဲကိုယူလို့ရလဲဆိုတဲ့အကြောင်းအရာလေးကိုပြပြပေးမှာပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီမှာ Facebook ကဗီဒီယိုတွေကိုယူမယ်ဆိုရင်အဓိကအဖြစ်ပေါ့နော်၃မျိုးရှိရပေါ့နော်အခြေခံအဖြစ်ပထမဆုံးတစ်ခုကပါလဲဆိုတော့ Groups တွေကဗီဒီယိုတွေပေါ့နော် Facebook Groups တွေတဲ့ကဗီဒီယိုတွေကိုကိုကလိုချင်တာလားနောက်တစ်ခုကဒါ Page တွေမှာတင်ထားတဲ့ဗီဒီယိုတွေပေါ့နော်သူများ Page တင်ထားတဲ့တခြင်းတွေစကားတွေပေါ့နော်အဲ့လိုမျိုး download ဆွဲချင်တာလားဆိုရင်နောက်တစ်ခုကဒီမှာဒီ account တစ်ကောင်ကတင်ထားရပေါ့เนาะသူများ account ကနေပြီးတော့ friend only နဲ့တင်ထားတာမျိုးရှိမယ် public နဲ့တင်ထားတာမျိုးရှိမယ်ပေါ့เนาะအဲ့လို video တွေကိုလိုချင်တာလားဆိုတော့ပေါ့เนาะကျွန်တော်တို့အများဆုံးပြတော့ဒီ page ကနေတင်ထားတဲ့ video တွေဒါမဟုတ်တရားရောက်ကတာကျွန်တော်တို့ public နဲ့တင်ထားတဲ့ video တွေဆိုရင်တော့ဒါကိုယ့်ရဲ့ account ကိုဒီ vimeo နဲ့ snap ကျူတဲ့ကိုဝင်စရာမလိုဘဲနဲ့လည်းလည်းကိုယ်ပဲ download ဆွဲလိုက်လို့ရတယ်ပေါ့เนาะအကယ်လို့ကိုယ် download ဆွဲခြင်းတဲ့ video တွေက cruise ထဲမှာတင်ထားတာပဲဖြစ်ဖြစ်ဒါမှမဟုတ်ဒါတရားရောက်က friend only နဲ့တင်ထားတာပဲဖြစ်ဖြစ်ဆိုရင်ဒါအဲ့လိုမျိုးဆိုရင်တော့ကိုယ့်ရဲ့အကောင့်ကိုဝင်ပေးရမယ်ပေါ့နော်ကိုယ့်အကောင့်ကလည်းအဲ့ဒီ friend only နဲ့တင်ထားရဆိုရင်အဲ့ဒီ account ပိုင်ရှင်နဲ့ friend ဖြစ်နေဖို့လိုရပေါ့နော်အဲ့တော့ကျွန်တော်တို့အဲ့ဒီ video လေးကိုမြင်ရပြီးတော့ download ဆွဲလို့ရမယ်ပေါ့နော်ဒါကျွန်တော်တို့ဒီ Facebook ကနေလို့ video တွေကို download ဆွဲခြင်းနဲ့ဆိုရင်တော့တုံးလို့ရတဲ့ application တွေကတော့အများကြီးရှိရပေါ့နော်ဒါပေမဲ့ကျွန်တော်ဒီမှာသုံးပြပေးမှာကတော့ Vimeo နဲ့ Snapchat ကိုသုံးပြီးတော့ဘယ်လို download ဆွဲလို့ရလဲဆိုတာလေးကိုပြပြပေးတော့မှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပထမဆုံးကိုဖုန်းထဲမှာ Vimeo နဲ့ Snapchat မရှိသေးဘူးဆိုရင်ဒါ download ဆွဲလို့ရရပေါ့နော်ကိုကပဲ browser သုံးသုံးပေါ့ Firefox ပဲသုံးသုံး Opera ပဲသုံးသုံးဒါ Chrome ပဲသုံးသုံးပေါ့နော်တူတူပါပဲအဲ့တော့ကျွန်တော်ပထမဆုံးဒီ Firefox ထဲကိုဝင်လိုက်ပါမယ်ပြီးရင်ဒါကျွန်တော်ဒီမှာ Vimeo download လို့ရိုက်လိုက်မယ်ပေါ့နော်ဒါတော်တယ်မှာ Vimeo download ဆိုတာလေးကိုကျွန်တော်ရိုက်ပြီးရှာလိုက်မယ်ဆိုတော့ဒီမှာအများကြီးကြာလာတဲ့ဒီမှာအပေါ်ဆုံးမှဖြစ်ဖြစ်တနေရာမှာဖြစ်ဖြစ်ပေါ်လာလိမ့်မယ်ပေါ့နော်အဲ့မှာဒါ Vimeo app and apk download official site ဆိုတာလေးကိုယူပေးရပါမယ်ကျွန်တော်တို့အဲ့ဒါလေးကိုယူလိုက်တဲ့ဆိုရင်တော်တယ်မှာ official download ဆိုပြီးပြရပေါ့နော်အဲ့ဒါလေးကိုတစ်ချက်ယူပေးရပါမယ်ဒါယူလိုက်တဲ့ဆိုရင်တော့ download ဆွဲမလားလို့မေးရပေါ့နော်ကျွန်တော်ဒီမှာ download ကိုနှိပ်ပြီးတော့ဒါဖုန်းထဲကို install ဆွဲလိုက်တဲ့ဆိုရင်တော့ application လေးရောက်လာမယ်ပေါ့နော်အကျွန်တော်ကတော့အခုထည့်ပြီးသားဖြစ်ပြီးဆိုတော့ download မဆွဲတော့ပါဘူး။နောက်တစ်ခါကျွန်တော် snap ကျူလို့ကျင်တာဆိုတော့ snap ကျူလို့ရဲလိုက်ပါမယ်။ပြီးရင်တော့ဒီမှာ snap ကျူ free video download တာပေါ့နော်အဲ့မှာသူပေါ်လာပါလိမ့်မယ်ဆိုကျွန်တော်တို့ကဒါလေးကိုနှိပ်လိုက်မယ်ပေါ့နော်ဒါအပေါ်ဆုံးမှာ snap ကျူ token ဆိုပြီးတက်လာတာလေးကိုကျွန်တော်တို့ချက်နှိပ်ပေးရပါမယ်။ဒါဆိုရင်တော့ဒါသူရဲ့ official website ပေါ့နော် get the best video and music ဆိုပြီးတော့ဒါ snapchat application လေးကိုကိုက download ဆွဲမလားဆိုတော့မေးပါလိမ့်မယ်ဆိုကျွန်တော်တို့က download ကိုတစ်ချက်နှိပ်တယ်ဆိုသူကဒီမှာတန်ပြီးတော့ဒါ download ဆွဲမလားလို့မေးရပါတော့ဒါပေမဲ့ကျွန်တော် download မဆွဲချင်တာဖြစ်တဲ့အတွက်အမားချစ်လေးကိုပြန်နှိပ်လိုက်ပါမယ်ပေါ့နော်တကယ်လို့ကော download ဆွဲပြီးရင်ပြီးတဲ့ဒီစောင့်ပြီးတော့ application လေးကို install ဆွဲလိုက်လို့ဆိုရင်တော့ဒါကျွန်တော်တို့အသုံးပြုလို့ရရပေါ့နော်ဒီလိုမျိုး application လေးရောက်လာမယ်ပေါ့နော်ကိုရှိမှာအဲ့တော့ကျွန်တော်ကမလုပ်မလဲဆိုတော့ဒါ Facebook က link တစ်ခုကိုကျွန်တော် copy ယူမယ်ပေါ့နော်ကျွန်တော်ကဒီမှာဒီ page လေးကတခြင်းတစ်ပုဒ်ကို download ဆွဲခြင်းနဲ့ဆိုရင်ကျွန်တော်ကဒီမှာကူးလိုက်မယ်ပေါ့နော် copy copy ကူးမယ် copy ကူးပြီးသွားပြီဆိုရင်ဒါကျွန်တော် Vimeo ထဲဝင်မယ်ပေါ့နော် Vimeo ထဲဝင်တဲ့အခါကျရင်သူက accept and save spot တို့files on device လို့မေးကျွန်တော်တို့က allow တဲ့ထိုင်ကိုယူပေးရပါမယ်အဲ့ဒါမှာသူကကျွန်တော်တို့ဖုန်းထဲကို file တွေထည့်လို့ရမှာပေါ့နော်သူကဒီမှာကျွန်တော်တို့ကူးထားတဲ့ file ကိုသူကတစ်ခါလေး download မလားလို့မေးရင်ကျွန်တော်တို့တစ်ခါလေး download ဆိုတာလေးကိုသူပေါ်လာနေပြီလို့ရပါတယ်အခုကတော့သူဘာမှမပေါ်လာဖြစ်တဲ့အတွက်ကျွန်တော်တို့က copy ကူးထားတဲ့ file အနေပဲသွားမယ်ပေါ့နော်အဲ့ဒါလေးကျွန်တော်တို့ paste ချရပါမယ်ကျွန်တော် paste ချတာလေးပြန်ပြပေးပါမယ်ဒီမှာ paste ချရမလဲဆိုတော့ဒီမှာပေါ့နော် search or under url ဆိုတဲ့နေရာလေးမှာ paste ချပေးရပါမယ်ကျွန်တော်အားလေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားရဆိုရင်ကျွန်တော် paste ချလိုက်ပါမယ်ပြီးရင်ကိုယ်ကိုနှိပ်လိုက်ပါမယ်အဆိုဒါတော့ဒီမှာပြရပေါ့နော်ဒါကတော့ကျွန်တော်တို့ကို download ဆွဲခြင်းတဲ့ဗီဒီယိုပေါ့နော်အဲ့ဒါပေါ်လာမယ်နောက်တစ်ခါကျွန်တော်တို့ကဒီ Facebook account ကို login မွန်ရတရားဖြစ်တဲ့အတွက်ဒီမှာ
လောက်ကင်နဲ့ join ဆိုပြီးတော့ဒါပြပါလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့ဒီအခုကတော့ pay app video ဖြစ်တဲ့အတွက်ကျွန်တော်တို့လောက်ကင်ဝင်စရာမလိုဘူးပေါ့နော်ကျွန်တော်တို့ cruise ထဲက video ဆိုရင်တော့ဒါလောက်ကင်ဝင်ပြီးတော့တောင်းမှပဲအဆင်ပြေမှာနော်လောက်ကင်ဝင်မှုဆိုရင်ဒါအဲ့ video ကို download အဆင်မပြေဘူးပေါ့နော်အဲ့တော့အခုကတော့ကျွန်တော်တို့ဒီတိုင်းပဲ download ရ pay app နေဒီတိုင်းပဲ download ရဖြစ်တဲ့အတွက်ဒီ download button လေးကိုနှိပ်လိုက်ပါပဲဒါနှိပ်လိုက်တယ်ဆိုတော့ तू ကဒီမှာအစုံပေါ့နော်640 ပြီးရှိမယ်ပေါ့နော် source ရှိမယ် audio ရှိမယ်240ပြီး360ပြီး480ပြီးပေါ့နော်ဒီ p လေးတွေအရပေါ့ပြောရလဲဆိုတော့ quality ကိုပြောရပေါ့နော်ဒီ 640p ဇယ်ပေါ့နော် 240p ဇယ် 360p ဇယ်ပေါ့နော် 480p ဇယ်ပေါ့နော်ဒီ p ဇယ်ကတော့ तू ကဒီကနန်းများလေးလေး तू က quality ကောင်းလေးလေးဆိုရတဲ့ပဲပေါ့နော်အဲ့တော့ तू ကဒီမှာ640p ဆိုတော့ဒါ तू က quality ကောင်းဆုံးဖြစ်မှာပေါ့နော်ကနန်းအများဆုံးကောင်းဒါပေမဲ့ကျွန်တော်တို့ကအဲ့တိုင်းမဟုတ်ဘဲနဲ့ဒီမှာကြံသေးရပါတော့အဲ့လိုပြဇင်နဲ့မတောင်းမနဲ့ source ဆိုတော့ဒါမူရင်းပိုင်ရှင်တင်ထားတဲ့အတိုင်းပေါ့နော်မူရင်းပိုင်ရှင်ဘယ် site တင်ထားမလဲမသိပေမဲ့ဒီ source ဆိုတဲ့ option လေးပါရဆိုတော့ကျွန်တော်တို့ source နဲ့တောင်းတာအကောင်းဆုံးဖြစ်ပါရဲ့ဘာလို့လဲဆိုတော့ကျွန်တော်တို့ဒီမှာ source ကကျွန်တော်တို့ quality အကောင်းဆုံးဖြစ်မယ်ပေါ့နော်သူ့ file size ကလည်းအကြီးဆုံးဖြစ်ပါမယ် source နဲ့ပါအဲ့ဆိုကျွန်တော်တို့သူတင်ထားတဲ့အတိုင်းတိုက်ရိုက်ရမယ်ပေါ့နော်အဲ့တော့ကျွန်တော် source ကိုရေးပြီးတော့ download ဆွဲလိုက်ပါမယ်အဲ့ဆိုရင်ကျွန်တော်တို့ဒါ download ဆွဲလိုက်ပြီဆိုရင်ဒီပေါ်ဘက်မှာပေါ့နော်ပေါ်ဘက်မှာသူတက်ကြည့်ပါမယ် download button လေးကိုရွေးလိုက်ပြီးအဲ့မှာသူပြပါရယ်နော် cheating on you ပေါ့နော်ဒါတချင်းနာမည်လေးပေါ့အဲ့ဆိုကျွန်တော်တို့ဒါလေးကို download ဆဲပြီးသွားရယ်ပေါ့နော်အဲ့ဆိုရင်ဒါပြီးသွားပြီပေါ့နော်ဒီမှာ file map ပေါ့နော်ဒါကျွန်တော်တို့ဒါ download ဆွဲထားတဲ့အချိန်ပေါ့နော်ဒါပြီးသွားပြီဆိုတော့ကျွန်တော်တို့အဲ့ဒါလေးဖွင့်ပြီးတော့ကြည့်လို့ရရယ်ပေါ့နော်နောက်တစ်ခုကတော့ဒါကျွန်တော် home button ကိုတစ်ချက်နှိပ်ပြီးတော့ cruise တဲ့ video တွေကို down ရဲ့အခါမှာကျွန်တော်တို့အကောင့်မဝင်ဘူးလို့ဖြစ်လဲဆိုတာလေးကိုပြပေးမယ်ပေါ့နော်ကျွန်တော်ဒါ cruise တစ်ခုတည်းရဗီဒီယိုကိုကျွန်တော် link ချလိုက်ပါမယ်ပြီးရင်ကိုယ်ကိုနှိပ်လိုက်ပါမယ်နှိပ်လိုက်တယ်ဆိုရင်ကျွန်တော်ဒီမှာဗီဒီယိုရှိရောရောက်သွားရပေါ့နော်ဗီဒီယိုရှိရောက်သွားပြီမယ်ကျွန်တော်ကဒီဗီဒီယို download ဆွဲလို့မရဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ကဒီ i group ထဲမှာလည်းမရှိဘူး login လည်းမဝင်ထားလို့ပေါ့နော်အဲ့တော့ကျွန်တော်ကဒီ download button လေးကိုနှိပ်ပြီးရစမ်းပြပါမယ်ကျွန်တော်အဲ့လိုနှိပ်လိုက်တယ်ဆိုရင်ဒီမှာ file ကဘယ် file နဲ့ပဲ download ရလဲဆိုတော့JPEG file နဲ့ပဲ download ရရပါတော့။အဲ့တော့ JPEG file ကဒါပုံဆိုကျွန်တော်တို့ video ရမှာမဟုတ်ဘူးဆိုတော့အဆင်ပြေဘူးပေါ့နော်။အဲ့တော့ကျွန်တော်တို့ login ဝင်မှာပဲအဆင်ပြေမှာပေါ့နော်။ဒီလိုမျိုး group တွေက video တွေ download ကျင်တာဖြစ်ဖြစ်ဒါမှမဟုတ်တခြား video တွေပေါ့နော်။အဲ့လို friend only နဲ့တင်တာတော့ဘာလို့ဆိုကျွန်တော်တို့ login ဝင်မှာအဆင်ပြေမှာဖြစ်တဲ့အတွက် login ဝင်ပေးရပါမယ်။အဲ့ဆိုကျွန်တော် login ဆိုတာလေးကိုတစ်ချက်နေပြီးဒီမှာကိုသုံးတဲ့ကို mobile number ဒါမှမဟုတ် email address ကိုထည့်မယ်ပြီးရင် password ကိုထည့်ပြီးတော့ကျွန်တော်တို့ login ဝင်ပေးရပါမယ်။ဒါခုဆိုရင်တော့ကျွန်တော်ရဲ့ account နဲ့ login ဝင်လိုက်ပြီပေါ့နော် login ဝင်လိုက်ပြီဆိုကျွန်တော် home button ပြန်သွားပြီးတော့ခုနက cruise tier video ကို download ဆဲလို့ရပြီလားဆိုတာလေးတစ်ချက်ပြန်ဆန်းကြည့်မယ်ပေါ့နော်ပြီးရင်ကိုလေးကိုနှိပ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒါ account ဝင်ထားတာဖြစ်တဲ့အတွက်ဒါ video ထဲမှာ download button လေးတိုက်ရိုက်ပေါ်နေမယ်ပေါ့နော် download button တိုက်ရိုက်ပေါ်နေမယ်နော်တရားတစ်ခုပေါ့နော်ကျွန်တော်တို့တိုက်ရိုက်ပေါ်နေ download button လေးကိုနှိပ်လိုက်ပါမယ်နေပြီဆိုတော့ဒါမှာသပြရပါတော့ source နဲ့ audio ပေါ့နော်တခါလေသူက source လို့ပဲပြရပါတော့ဘာလို့လဲဆိုတော့ဒီ video ရဲ့ visual quality ကိုသူတိကျမသိဘူးပေါ့နော်နောက်တစ်ခါတော့ audio ဆိုတာအတန်ကြီးပဲလိုချင်ပေါ့နော်ကျွန်တော်တို့ကဒါတခြင်းတပုတ်ပုတ်ကို sorry video တပုတ်ပုတ်ကို down တဲ့အချိန်မှာကျွန်တော်တို့က video မလိုချင်ဘူးအတန်ပဲလိုချင်တယ်ဆို audio ရွေးပြီးတော့အတန်တိတန် down လို့ရရပါတော့ဒါ video လိုချင်တယ်ဆိုတော့ကျွန်တော်တို့ source ကိုရွေးပြီးတော့ down လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော် download ဆိုတာလေးကိုရွေးလိုက်ပါမယ်ဒါရွေးလိုက်တဲ့ဆို test address ဆိုပြီးတော့ပြရဲဆိုကျွန်တော်တို့ဒီညာဘက်ပေါ်တောင်းမှာတော့ကြည့်မယ်ပေါ့နော်ဒါဆိုရင်တော့ဒီမှာပြီးသွားရယ်ပေါ့နော်ဒါ Facebook ဆိုပြီးသူ download ဆွဲထားတာလေးကိုလာပြရယ်ပေါ့နော်ဒါအောက်ကတော့ကျွန်တော်တို့ခုနကတောင်းခဲ့တဲ့ပုံပါဒါကတော့ကျွန်တော်တို့ဒါ Vimeo နဲ့ဒါ down လဲ video ပေါ့နော် Vimeo ကိုအသုံးပြုပြီး down တာဖြစ်ပါတယ်ကျွန်တော်တို့ကဒီနေရာမှာတခုကြံတာ Vimeo နဲ့ down လဲဆိုကို down တဲ့ file လေးတွေကိုဒီမှာနာမည်ပေးလို့ရရယ်ပေါ့နော် sorry ပါအဲ့တော့ချက်နာမည်ပေးလိုက်ပါမယ်ဒီကောင်လေးကို Facebook ကိုဖြတ်ပြီးတော့တက်ဆိုပြီးတော့ရေးလိုက်ပါမယ်ပြီးရင်ဒေါင်းလုပ်မယ်ပေါ့နော်အဲ့ဆိုရင်သူကဒီမှာမပြတ်လဲဆိုတော့ test AC ဆိုရင်ကျွန်တော်တို့ကဒါဒီဗီဒီယိုကရှိပြီးသားဆိုကျွန်တော်တို့ထပ်ဒေါင်းလို့မရဘူးပေါ့နော်အဲ့တော့ကျွန်တော် audio အနေနဲ့ပဲဒေါင်းလိုက်ပါမယ်ဒီကောင်ကိုဒါတက်ဆိုတဲ့နာမည်လေးနဲ့ပေါ့နော်ဒါကိုစိတ်ကြိုက်ပြင်ထားတဲ့နာမည်လေးနဲ့ဆိုရင်ဒါသူကဒီမှာ audio အနေနဲ့ဝင်သွားပြီပေါ့နော်တက်ဆိုပြီးတော့ဒါကိုရေးထားတဲ့နာမည်လေးနဲ့ပေါ့နော်ဒါသူရဲ့ movie sorry သူရဲ့မူလဗီဒီယိုမှာရှိရင်နာမည်နဲ့မဟုတ်ဘဲနဲ့ကိုကြိုက်တဲ့နာမည်နဲ့ဒေါင်းလုပ်ရတာပဲဖြစ်ပါတယ်ခင်ဗျာဒီကျွန်တော်တို့က snatch unit ဒေါင်းမယ်ဆိုရင်ပေါ့နော် snatch unit ဒေါင်းမယ်ဆိုရင်လည်းဒါထူထူတူတူတော့မရှိဘူးပေါ့နော်ကျွန်တော်တို့ဒေါင်းမင်းကျင်နေဆိုရင်ဒီဘားလေးမှာပေါ့နော်
ဒီပါမှာကျွန်တော်တို့ခဏအောင်အတိုင်း page ချမယ် page ချပြီးရင်ကျွန်တော်တို့သင်းသိမ်းမှာလောက်သွားတဲ့အတိုင်းပဲကျွန်တော်တို့တစ်ဆင့်ချင်းစီလောက်သွားရင်အကုန်အဆင်ပြေပြီပေါ့နော်အဲ့ပြီးကျွန်တော်မှန် blue လေးကိုနှိပ်လိုက်တယ်ဆိုရင်ဒါကျွန်တော်ကတော့ဒီ snack ကြီးမှာအကောင့်ဝင်မိတာဖြစ်တဲ့အတွက်ဒါအကောင့်အနေနဲ့တိုင်းရောက်သွားရပေါ့နော်ဒါပေမဲ့သူလက်ထူထူတူတူမဟုတ်ပါဘူးဒီမှာ download button ဆိုတာလေးကိုပေါ်လာရင်တစ်ချက်နှိပ်လိုက်ပါမယ်နှိပ်လိုက်တယ်ဆိုတော့သူကဒီမှာသူကလည်းနာမည်ရေးလို့ရရပေါ့နော်ကိုကြိုက်တဲ့နာမည်ပေးလို့ရရပေါ့နော် Facebook ဒီ blah blah အဲ့လိုမျိုးတွေမပေးဘဲနဲ့ကိုကြိုက်တဲ့တစ်ချက်နာမည်လေးပြေးလိုက်လို့ရတယ်ပြန်ဒီမှာ audio ကြီးပဲ download ရတယ်တခြား file size တွေအနေနဲ့ကိုစိတ်ကြိုက် download ရရပါတော့ဒါသူကလည်း download လိုက်တယ်ဆိုရင်ကျွန်တော်တို့ဘယ်ထဲမှာပဲဝင်သွားမလဲဆိုရင်ဒီကျွန်တော်တို့ရဲ့ file နဲ့ဝင်လာမယ်ပေါ့နော်ကို download တာတွေဘယ်ကြည့်လို့ရလဲဆိုတော့ဒီမြားကောက်ပုံလေးကနေအဲ့ဒီ download ဆွဲနေ button ပုံလေးကနေကြည့်လို့ရရပါတော့ဒါအခုဆိုရင်တော့ကျွန်တော်ဒီ Facebook ကဗီဒီယိုတွေကို film maintenance snatch ကိုအသုံးပြုပြီးတော့ဘယ်လို download ဆွဲရမလဲဆိုတော့ပြခဲ့ပြရပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ